ပဲဒီပါပဲဒီတကားတေးစီယာကိုညီညီတွင်တေးဆိုကိုစိုးလွန်လွန်ရဲ့စိုးစိတ်တိုးတိတ်လွမ်းချိန်ဒီပြပါမယ်စတိုင်ကကျွန်တော်ပြီးရင်တော့ဘဲလက်ကိုရွတ်ထားပါတယ်ဘဲလက်ဂရူတွေကကီးစီဆိုတော့ကျွန်တော်လည်းဒီမှာစီဆိုတော့ transport က0ပေါ့เนาะโอเคပဲတန်တည်ုံပဲပထမဆုံးတန် flute တဲ့ flute အကော့တွေပြောမယ် C G by B A minor G F C by E D minor C G C G C ပါမယ် E minor ပါမယ် C ပါမယ် G ပါမယ်ပါမယ်ဒီမိုင်နာ F B flat F အာ F B flat ပုံမနော် G by B တစ်ချက်ပါမယ်ဒါဆိုကော့ဒီကောင်းပါရင်နော်ဒီချိန်ကအီဖလက်ကိုချိန်မယ်တဲ့အဲ့တော့အီဖလက်အီဖလက်ကိုချိန်တော့အီဖလက်ကဒိုဆိုတော့အီဖလက်ကအီဖလက်အီဖလက်ကရေဒိုရေဆိုတော့ဒီမိုင်နာဆိုတော့ရေမိုင်နာဆိုတော့ F မိုင်နာပြီးဒိုပြီးဆိုဘီဖလက်ဆိုဆိုဘီဆိုဘီဆိုတော့ဘီဖလက်နော်C နဲ့ရဲ့ G F ဖြတ်ဆိုတော့ကတ်လိုက်ရလေ B flat A B flat A ပြရတဲ့ F ကိုထပ်ချိန်နေဗျ F ဆိုတော့ Fa ပေါ့ Fa ရဲ့ Fa ရဲ့ Re တဲ့ Fa ရဲ့ La minor ဆိုတော့နော် D minor D flat augmented FF flat 5 F flat 5 being Fa Fa being La minor ဖြစ်ရဲ Re Do Re ဒါပဲเนาะဒါပဲအဲ့တော့ကြည့်ကြည့်အောင်ဟဲ့ So So Mi Fa啊 so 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 fa mi fa mi re do la di do di so ရှုပ်နေမလားเนาะ DSB ဖြုတ်ပေးမယ်ကျွန်တော်6နေမှာအတန်းဒီတိုင်းကျလွန်းတယ် DSB လေးနဲ့လွန်းတယ် delay တွေပိုင်းနဲ့ဒါပေမဲ့နားထောင်ရတဲ့လူဖို့မှာနှုတ်ရှာမယ်လို့နားထောင်လေ့ကျင့်မယ်လို့ပြောတော့ effect တွေအများကြီးရှုပ်ချက်တွေခက်ဘူးเนาะတီးရစံပြူးရှင်းရှင်းပဲတီးရမယ်เนาะ6 6ခက်ခက်ပဲso so so fa mi re so fa mi re do la ti do ti so la ti do fa mi re ma re ti ko mi shi do ko ne ne yaut ti yin lo sin bi de eh wa ma ti yin sin bi do ko no keyboard dele guitar dele re wa ma 4 bi re wa ma guitar wan la ma nen wan laအဲတရတရထဲတီးတဲ့ခါမှာတော့ခွက်ကြပြီဖာမေးရေဖာတော့ပဲတော်ပြီကျွန်တော်ဒီဟိုခလုတ်ကလည်းပြောင်းအောင်မယ်ကျွန်တော်ပြရတဲ့ခက်ကုန်ပြီအချိန်မှာအဲဒီမှာ intro တွေပါတီးပြီးသားပတ်တန်အသေးတီးတဲ့လို့ဆိုတော့တမျိုးပေါ့ဗျာနော်တကယ်လက်တွေ့တီးရလို့ဆိုတော့လည်းခွက်ကြပြီအဆင်မပြေဘူးကြော်တီးလိုက်အောင်ပေါ့နော်ဖာမေးမိဘဆိုမိဘဆိုလာတီးနော်Mi va so la di so 2 3 Mi va so so la so re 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 va mi do re re mi va mi va
re mi re mi fa mi fa do do da fa so fa so la so fa so la so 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 la so ha piano cbd piano re chana dia grand ne dia ma no re fa mi fa la so la do di la re fa mi fa la di la do mi re do do la di so no do la di so အဲ့တော့တချောခုံးငါအဲ့တော့ကျွန်တော်တွဲလိုက်တယ်တိကိုသုံးနဲ့တွဲတယ်ဘွမ်းနုံဘွမ်းနုံပတ်တန်းတာပဲမင်းလေးနဲ့လာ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 ဒီလာရင်းရတာဒိုးဘွားကိုလာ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 ဒိုးလာဒီဆိုလာဆိုကျဲလို့ဒီအားရပူတော်ရဒီနန်ဒီနန်ပြင်းတည့်ရမနော် 2 go လာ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 အဲမသူကထက်ပြီးတော့မကော့ထားတယ်အော့စတာတီးတဲ့ခါမှာဖာပိုင်းလာဆိုပိုင်းဒီတဲ့La la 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 Bass ga la re so la re di di da thaut da la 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 oh la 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 mi ba so do re la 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 လို့ဆွေလေးကြိုင်ပြီးတော့မှရေလေးတည်တယ်ရတယ်ကျွန်တော်တို့ပိုတောက်ညင်တော့မိဘဆိုဒိုးလေးနော် 1 မိဘဆိုဒိုးလေးမင်းလေးကိုပိုးလေးနော်မကိုညနိုးတဲ့ချင်းလေးကကိုဘာဘောဗျာစီကောစီကောတုံးလွှတ်လိုက်တာဗောဒိုဆိုဗော A minor ဆိုဒီဘောပဲလေ F ဆိုလဲဒါပဲเนาะဒိုဆိုတွေတီးပါတယ်အဗန်ခတ်လိုက်ရင်တော့ chorus byte တွေမှာကျွန်တော် van နဲ့ cutting နဲ့ခြားလိုက်ရင်တော့ပိုတောက်သွားတာဗောเนาะဒါပေမဲ့ကျွန်တော် ring ဆို call လေးတယ်ပဲတီးမယ်ဗျာကျွန်တော် keyboard တမအဲ one man တမက keyboard တမဘယ်နေရာနေမလဲ string ကနေမလားကိုငါကဘယ်နေရာနေမလဲကြည့်ဖို့သမားနေရာနေမလားကြည်သာသမားနေရာနေမလားကိုကြိုက်တဲ့နေရာနေပေါ့အဲလိုဒီမဲ့ကြည့်ဖို့သမားလည်းရှိတာပေါ့မင်းလေးဟိုကိုတဲ့ကျွန်တော်တက်ရှင်ပြင်းသွားတယ်နော်ကျွန်တော်ဒီကအသံအညံ့တယ်ညံ့ကျင်ပါလေဆိုလို့မင်းလေးဟိုစိုးစိတ်တို့ဒိတ်လွမ်းချိန်မှာအဲ့လိုတိရရတာပဲကိုမြန်နိုးတဲ့လာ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 တိုင်းတယ်လာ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 ဟာပါလိပဲနော်လာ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 ဒီမီဆိုပါဒါဖြည့်တာပေါ့လာလာဒီမီဆိုပါလေလေဘန်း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 လို့ဘန်းလို့မင်းလေးနဲ့ဒါတိပိစာကြီးဒါမတိတော့နော်အဲ့တော့မိပါဆိုဆိုလိုမိပါဆိုဒိုဒိုနော်မိဘဆိုဒိုဒိုဟမ်မိဘဆိုဒိုဒိုရေရေတို့မိတဲ့မိဘဆိုဒိုနော်မိဘဆိုဒိုဖာမိရေတို့မိတဲ့နော်မိဘဆိုဒိုဒိုရေရေတို့မိတဲ့အမီယိုကြောင့်ရေတော့လိုက်တာပါဆိုမိပါဆိုတို့ဖာမီရေတို့မီရေအဲ့နှုတ်ကဘာဟုတ်ချင်းသွားတာ E flat ကိုချင်းသွားတာ
mi ba so do do re re do mi re mi ba so do pa mi re do mi re mi fi mi blo le fi mi do di la so la di mi fi mi do di la si la di fantasy ya de ရတော့ F key ဖြစ်သွားပြီ Fi mi do di la so la di mi do la di la so la fi do la di la so la fi เนาะเนาะဒီဘက်ကျွန်တော်ရိုဒီရမှာเนาะကျွန်တော် octave ဒီဘက်ကိုင်းရခတ်သွားပြီတော့လာစီဆိုဖီပေါ့ဗျာအဓိက base ပဲလာစီဆိုဖီအဲ့တော့မီမီမီဖီမီဒိုဒီလာဆိုလာဒီဒိုလာတီလာဆိုလာဖီဒိုလာဒိုလာတီလာဆိုလာဖီဖာလာဟမ်ဖာလာဆိုဆိုမီဒိုဆိုမီဒိုဆိုဒီရေမီရေဖာလာဖာလာအဲ့တော့ဒီလိုဖြစ်နေပြန်အာဒီ version ပြောင်းလာတာမပေါ်လွင်ကျွန်တော်တို့ကဟိုလေးအရင်သိတော့မောမောဖြစ်နေဖာလာနော်ဖာလာဆိုမီဒိုဆိုမီဒိုဆိုဒီဆိုဒီဆိုဒီရေမီရေလာဒိုဖာလာဆိုဒီနော်လာဒိုဖာလာနော်ဒိုရေဒါပဲနော်လာဒိုဖာလာဆိုဆိုဒီဒိုဒီဆိုဒီဒိုဒီလာဒိုဖာလာအဓိကတော့ဒိုဒီရေပြီးပါလားအဲ့မှာဘယ်လိုပြန်သွားလဲဆိုတော့ကဖာကော့ပဲနော်ပြောရလားလာဝဲချမှာပဲအင်းလင်းနေစကားဒါပဲเนาะအဲ့တော့ဆိုလိုလေးချက်ချက်လေးရမယ်အိုင်နာလေးပဲလည်းရှုပ်သွားမှာထင်เนาะလာဟောလာဟမ်မီဖီမီဒိုဒီဖီမီဒိုဒီလာဆိုလာဒီဒိုလာဟိုလာဒီလာဆိုလာဗီပါလာဆိုမီဒိုဆိုဒီရမီရေတူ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 ဟမ်တူတူတူအော်ဒိုမချားလဲမင်းလေးလေးလာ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 ဒါပါပဲခင်ဗျာအဲ့ဆိုရင်โอเคတော့ပြထမှာလဲနားမလည်ရှင်ကျွန်တော်မေးပါခင်ဗျာအားလုံးပဲကြမ်းမှာချမ်းသာရှင်လိုက်ချက်မိကြပါစေ